ဒီချရီဒုက္ခပေးပေါင်းများပြီကွာရှယ်ရာဝူရဲ့အကောင်းဆုံးအရေးအသွေးတွေတည်းကတစ်ခုကတော့ချလုံးဝမစားနိုင်ခြင်းပါပဲအခုဆိုတက်သားတွေချစားမှာဘယ်တော့မှပူစရာမလိုတော့ဘူးလေချလုံးဝမစားခိုင်ခန့်ခြင်းများထာဝရစင်လှပတည်စေသာပရီးမီးယားလိဂ်ပွဲစဉ်တွေမှာ VAR ကနေမှားယွင်းဆုံးဖြတ်မှု၄ခုရှိခဲ့တယ်လို့ဒိုင်းလူကြီးများအရာရှိချုပ်မိုက်ရီလေးကဝန်ခံလိုက်ပါတယ် VAR ဆုံးဖြတ်ချက်ကြောင့်မှားယွင်းခဲ့တဲ့ပွဲစဉ်တွေကတော့ Arsenal က Crystal Palace အသင်းနဲ့ကစားခဲ့တဲ့ပွဲစဉ်မှာနောက်ခံလူဆိုကရာတစ်ကတောင်းကန်ဘောကနေအနိုင်ဂိုးသွင်းယူခဲ့ပေမဲ့ VAR ကဂိုးမပေးခဲ့ပဲမှားယွင်းဆုံးဖြတ်ခဲ့တာပါတခြားပွဲတွေကတော့ Westford နဲ့ Chelsea ပွဲစဉ်မှာဒယ်လိုဖူရဲ့လှဲချမှုကို penalty ပေးခဲ့တဲ့ဖြစ်ရပ်ကလည်းမှားယွင်းခဲ့ပါတယ်ဒါအပြင် Manchester United အသင်းက Northwich နဲ့ပွဲမှာ Daniel James ကြောင့်ရခဲ့တဲ့ penalty ကလည်းမှားယွင်းပြီးပေးခဲ့တာဖြစ်တယ်လို့ဆိုပါတယ်နောက်တစ်ခုကတော့ Everton အသင်းက Brighton ကို3-2 နဲ့အနိုင်ရတဲ့ပွဲမှာဖြစ်ပြီး Everton နောက်ခံလူ Michael Keane ရဲ့ဖြတ်ထုတ်မှုက penalty မပေးသင့်ပေမဲ့လည်း VAR ရဲ့ဆုံးဖြတ်ချက်အရ Brighton အသင်းကို penalty ပေးခဲ့ပါတယ်တခြားနိုင်ငံတွေမှာလည်း VAR စနစ်နဲ့ပတ်သက်ပြီးအချိန်ပိုမိုလိုအပ်နေသေးလို့ Premier League ပရိသတ်တွေအနေနဲ့လည်းအချိန်ပေးဖို့လိုအပ်ကြောင်း Mike Riley ကဝန်ခံပြောကြားသွားခဲ့ပါတယ်ရှင်